တခါကတာယာလှပတဲ့တောအုပ်ကြီးတစ်ခုထဲမှာအလွန်ပြေးမြန်ပြီးဝါကြွားတတ်တဲ့ယုံကလေးတစ်ကောင်ရှိပါတယ်။သူကသူ့ရဲ့အရှိန်ဟုန်ကိုအမြဲကုန်ယူလေးရှိပြီးတောထဲကတိရစ္ဆာန်တွေကိုတွေ့ရင် ဒီ dollhouse တခုလုံးမှာငါ့တက်မြန်တဲ့သူဘယ်သူမှမရှိဘူးငါအမြန်ဆုံးပဲကွာ ငါထက်မြန်တဲ့သူရှိရင်ထွက်ခဲ့စမ်းပါဆိုပြီးခဏခဏစိန်ခေါ်လေးရှိတယ်။ဒီနေ့တော့အေးဆေးဆေးမြက်ခင်းပြင်ပေါ်မှာတရွေ့ရွေ့နဲ့လမ်းလျှောက်လာတဲ့လိတ်ကလေးတစ်ကောင်ကိုယုံကလေးကကြည့်ပြီးလက်ညှိုးထိုးလောင်ရီတဲပြီးတော့ကြွားဝါပြီးစိန်ခေါ်တာပေါ့ နေလိုက်တာလိတ်ကလေးဟာဒီတော့အိုတခုလုံးမှာငါအမြန်ဆုံးကွာ ။လိတ်ကလေးလည်းယုံရဲ့ဝါကြွားမှုကိုမခံနိုင်တော့တာကြောင့်အားလုံးရဲ့ရှေ့မှာပဲယုံကလေးကိုအခုလိုပြန်ပြီးစိန်ခေါ်လိုက်ပါတော့တယ် ကဲမင်းတလောက်တောင်မြန်လာကြီးရဆိုရင်ငါနဲ့တစ်ခေါက်လောက်အပြေးပြန်ကြည့်မလားဘာပြောတယ်မင်းလို့အနေကောင်ကမဝပြိုင်မလို့လားဟာဟာကောင်းပြီလေမင်းရှုံးရင်တော့မငိုနဲ့အောင်ပေါ့ပြိုင်ကြတာပေါ့ကွာ ။ပြန်ပွဲနေ့ကိုရောက်တဲ့အခါမှာတော့တောတွေကတရိษံတွေအကုန်လုံးလာကြည့်ကြပါတယ်။ဝက်ဝင်ကြီးကအချက်ပြဝီစီမှုတ်လိုက်တယ်။အချက်ပြတန်ကြားတာနဲ့ယုံကလေးကလေကဲတို့အဟုန်နဲ့ပြေးထွက်သွားပြီးမျက်စိတမိတ်အတွင်းမှာပဲပန်းတိုင်နာကိုရောက်သွားခဲ့တယ်။ဒါပေမဲ့လိတ်ကလေးကတော့ဇွဲမလျှော့ပဲသူ့အရှိန်နဲ့သူတရွေ့ရွေ့ဆက်ရှောက်နေတော့မှာပဲယုံကလေးကတစ်ပင်ကြီးတစ်ပင်အောက်မှာရက်ပြီးနောက်ပြန်လှည့်ကြည့်တယ်။လိတ်ကိုလုံးဝမမြင်ရတော့ဘူး။ယုံတန်းဝေပြီးလှဲအိတ်လိုက်တယ်ဟင်းလိတ်ကလေးကတော့ငါ့ကိုမီဖို့ဝေးသေးတယ်။ဒီတစ်ပင်ရိပ်အောက်မှာခဏလောက်တရေအိတ်လိုက်အောင်မယ်။နိုးမပန်းနိုင်တဲ့ဖြည်းဖြည်းချင်းလမ်းလျှောက်ဝင်တာပေါ့ယုံကလေးကဟောက်ပြီးအိပ်ပျော်နေတယ်။လိတ်ကလေးကတော့ချွေးတစ်လုံးလုံးနဲ့ယုံရဲ့ဘေးကနေဖြတ်ပြီးပန်းနိုင်စီကိုဒီဇိုင်းမတ်မတ်လျှောက်သွားနေတယ်။ယုံကလေးအိပ်ပျော်နေတဲ့အချိန်မှာလိတ်ကလေးကတော့တစ်ချက်ကလေးမှမနာတန်းဆွဲမလျှော့ပဲဖြည်းဖြည်းချင်းလျှောက်လာခဲ့ပါတယ်။သူဟာအိပ်ပျော်နေတဲ့ယုံရဲ့ဘေးကနေဖြတ်ကျော်ပြီးပန်းနိုင်စီကိုရောက်ဖို့လက်မအနှင်းငယ်ပဲလိုပါတော့တယ်။အဲ့ဒီအချိန်မှာပဲယုံကလေးလက်နိုးလာခဲ့ပါတယ်ဟာ။တေဆန်းငါအိပ်ပျော်သွားတာညနေတောင်ဆောင်းသွားပြီလိတ်ပဲရောက်သွားပြီလေ။ဟာဟိုမှာပန်းနိုင်နာရောက်နေပြီ။ယုံကလေးကအစွမ်းကုန်ပြေးလွှားလိုက်ပေမဲ့မမီတော့ပါဘူး။ဇွဲရှိတဲ့လိတ်ကလေးကပန်းနိုင်ကိုအရင်ဆုံးရောက်ရှိသွားပြီးပြိုင်ပွဲမှာအနိုင်ရရှိသွားပါတော့တယ်။လိတ်ကလေးပန်းနိုင်စီကိုနင်းလိုက်တဲ့အချိန်မှာတောတရိษံတွေအုံကြွကြွအော်ဟစ်အားပေးကြတယ်။ယုံကလေးကလည်းခေါင်းကိုက်ဆိုင်ချပြီးသူ့လိုရဲ့အတွက်နောင်တရပြီးဝမ်းနေနေတာပေါ့ကွယ်တာမီမီတို့ရေပုံမြင်လေးကတော့ဒါပါပဲကွယ်ဒီပုံမြင်လေးကနေရရှိတဲ့သင်ခန်းစာကတော့မိမိကိုယ်ကိုအထင်ကြီးပြီးပေါ့ဆတာဟာရှုံးနေခြင်းကိုဖြစ်စေပြီးဘလောက်ပဲနှေးပါစေဇွဲလုံးလားရှိရှိနဲ့မနာရန်စူးစမ်းအားထုတ်သူဟာနောက်ဆုံးမှာဧကံမှုချအောင်မြင်မှုကိုရရှိမှာပဲဖြစ်တယ်ဆိုတာတာမီမီတို့မှတ်သားထားရမယ်နော်ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်တာမီမီတို့အတွက်ပျော်ရွှင်စရာပညာပေးပုံပြင်လေးများတင်ဆက်သွားမှာဖြစ်လို့ကျွန်တော်တို့ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့မမေ့နဲ့နော်နောက်ပုံပြင်လေးမှာပြန်ဆောင်ကြပါမယ်တာမီမီတို့ရေပုံပြင်လေးတွေကိုကြိုက်ရင် like ကလေးတွေပေးခဲ့ပါဦးနော်